မင်္ဂလာပါမင်းတို့ဒီနေ့တဲ့ချင်းဘယ်လိုလေးပုံပေါ်လဲယူနီတီတချင်းကပြစ်တာပဲဆိုတော့အတဲခွဲတချင်းလေးလည်းဖြစ်တယ်တချင်းအေးလေးလည်းဖြစ်တယ်ဆိုတော့ပြောရရင်ဟောဘယ်လိုလူငယ်ဆန်းဆန်းလေးပေါ့နော်ကျွန်တော် grind လဲတခြားစဉ်းစားပြီးတော့လုပ်နေပါတယ်ဝကြီးကြီးလာပြီးတော့ဝကြီးကြီးလာပြီးတော့ဘယ်လိုလဲဆိုတော့တိုက်တာပြီးတော့ကိုချင်းစက်လက်ဒီတချင်းကိုဒရိုက်တာဦးဖြစ်စင်မင်းကအခုပေးလာတာဖြစ်တယ်ပြီးတော့ဒီချင်းကိုကိုဝေးရသူတချင်းနေအကောင်လုံးကလည်းအေးလေးပြီးတော့အသေးခွဲတချင်းနေလည်းများတယ်လေအဲ့တော့သူရေပုံရင်းနေလေသဘောကျတယ်သူအဆိုးပေါက်လေးနဲ့သဘောကျတယ်ကျွန်တော်လည်းねအဆင်ပြေလို့ထင်လို့ကိုဝေးကိုရေခိုင်းလိုက်တာပါဟုတ်တယ်တော့ကျတော့ဒီကြက်တာလည်းဘယ်လိုလိခတ်သားလဲကိုဝေးရေးတာပြည့်စစ်အဲဒါဇလန်းသွဲမှာပါတဲ့ချင်းလေးပေါ့နော်တစ္ဆာဝိုင်းဇလန်းသွဲလေးမှာပါတဲ့ချင်းအဲဒီဇလန်းသွဲလေးကိုကြည့်ကြရအကောင်လုံးကလည်းတချင်းဟုတ်နော်အဲတင်ပေးကြပါဒီ personal account နေမှာလာလာပြီးပြောကြရပါတော့အဲအဆောင်ကသူဆုံးမမသိဘူးအော်လာတတတယောက်ဆိုရပေါ့ကိုဝေးကြီးရေးပေးထားရတခြားတယောက်ဆိုရထင်ရရင်းမနာကြသူ့တော်မင်းလိုက်တယ်အဆိုတော်ပါမှာလားဆိုတာကျွန်တော်ဆိုတာလေးဆိုလို့တော်တော်တန်ကောင်းပါပဲတကယ်လည်းအရင်ကောင်းတယ်ဇလန်းွဲကြီးနေရောလေဒီတချင်းလေးကတော်တော်စီးမျောပြီးတော့ဇလန်းွဲကိုပုံဖော်ပေးနိုင်အောင်တွေ့တယ်အခုသူကိုယ်တိုင်ဆိုတာတီးရောပို့ပြီးတော့တာတော်လိုက်တာပေါ့ငယ်ငယ်လေးတော်လိုက်တာလို့မြင်တာဖြစ်ရပါဘူးဝမ်းသာတော့ဟိုဇလန်းွဲမှာလည်းပါခဲ့တယ်ပေါ့နော်အခုတခါဒီ MD ဖိနေကြည့်ရမယ်ဆိုတော့ပြောရမယ်တချင်းရဲ့နှစ်တာရင်အဆအဆုံးပေါ့နော်ပြီးတော့အဲဒီတချင်းရဲ့သာသာတချောင်းချင်းစီတိုင်းရဲ့ပုံလေးလေးတွေကိုထည့်ရတာပေါ့နော်နော်ပို့ပြီးတော့ဟိုတချင်းကိုပို့လွင်ပို့လွင်ပေါ့အခုကသူကိုယ်တိုင်လဲဆိုထားပြီးတော့သူခေါင်းထဲမှာလဲသူသွေးထားမှာပေါ့နော်ဒီတချင်းကိုဘယ်လိုရိုက်ချင်လဲဆိုတာလေးသွေးထားရဲ့အတိုင်းလဲသူကိုယ်တိုင်စီစဉ်ပြီးတော့ရိုက်နေတာပေါ့နော်ကြည့်ကြတော့ဟုတ်သွားတယ်မှာပုံပြတော့တကယ်သေဆုံးတယ်လေရေရတော့တကယ်ဘယ်လိုဒီဆောင်ခဲ့ကြတာဇနီးကတော့ဒီတက်ဆောက်ဝိုင်းမှာလဝန်းဆိုတော့ကောင်မလေးနေရာတရုတ်ဆောင်ထားရတာပေါ့နော်အဲ့မှာတော့လိုပဲကောင်မလေးကဘသူ့ကိုကြိုက်လို့ကြိုက်မှမသိအဲ့လိုမျိုးဖြစ်နေရလीပေါ့ဇလန်းသွဲလေးကြည့်ရင်တော့နားလဲမှာပါရှင်းပြရင်တော့ဘလို့ရှင်းပြမှမသိဒါပေမဲ့ဇလန်းကိုရကလို့ပဲအရင်ရှုပ်ရှုပ်နေပါဘောလားအပြတ်တလူလူမတတ်တလူလားလေဒီတက်တာပဲဖြစ်ခဲ့တာပေါ့တက်တာပဲကတော့ဒါကောင်လေးဘက်ကသွေးပြီးတော့ဆိုရဲပြောရမှာနော်အေးပေါ့ကောင်းလေးဘက်ကတွေးပြီးတော့ပဲဆိုရဲပေါ့ဆိုတာဒါအဲ့မှာပါရဲရင်ရဲရင်နေရနေအဲ့ဒီကကျတော့ကိုရှင်ကမင်းကဘယ်လိုလေးပုံပေါ့မယ်ဘယ်လိုလေးဖြစ်ချင်တာလဲရဲရဲကသူကဘယ်လိုဖြစ်ချင်တာလို့ဒီလိုလေးသူပုံအောက်ဆပ်လို့ပုံပေါ်ကြတာကျွန်တော်လည်းလူငယ်ဆန်းဆန်းလို့ story ထဲမှာနေချင်တယ်ပြီးတော့တည့်တဲ့လူတွေလည်းအစီအပြောင်းလို့ story လေးလည်းထည့်ပေးရတယ်ပေါ့နော်ညမျိုးနှစ်ခုလုံးခံစားလို့ရအောင်လို့ထည့်ပေးရပါတယ်ဟုတ်ဒီချင်းလေးကဘယ်လိုပြောမလဲလုံးဝ A လေးလည်းဖြစ်တယ်ဆိုတော့ F တချင်းလေးလည်းဖြစ်တယ်ဆိုတော့ပြောရင်ကျွန်တော်ဒီမှာလေးရိုက်ထားတဲ့ပုံစံနဲ့လည်းအစီအပြေပါတယ်အဲ့တော့ဘယ်လိုပြောတချင်းလေးထွက်လာလို့ရှိရင်လည်းကြည့်ပေးကြပါလို့ပြောချင်ပါတယ်နော်တချင်းလေးကအဆွေးတချင်းလေးလည်းဖြစ်တယ်ပြီးတော့လူငယ်ကိုယ်တိုင်လည်းဆိုထားသူ့ idea နဲ့ပေါင်းစပ်ပြီးအဆွေးချင်းလေးကိုလူငယ်ပုံစံလေးလုပ်ထားဟုတ်တယ်ကြတော့ဒီမှာကြတော့တံပြီးတော့သွေးဆောင်မလို့သူလေးတွေ့ထားတာမတက်ခဲ့ဘူးဒီတချင်းလေးရလေတကယ်ကိုကောင်းတော့ပေါ့နော်အမြဲတမ်းမျိုးစုဗီဒီယိုရိုက်မယ်ဆိုတော့ welcome ဖြစ်ပြီးတော့ရိုက်ပေးပါမယ်ဆိုပြီးတော့လက်ခံဖြစ်တာပါဟုတ်ဟုတ်တယ်တော့ဘာတွေဆက်ရတယ်လဲဘာတွေဆက်ပြတယ်လဲဟုတ်အခုတော့ဂျနီပြီးခဲ့တဲ့ပတ်ကပဲ series လေးဝင်ထားပေါ့နော်ဝင်ပြီးတော့အခုလောလောဆယ်တော့နောက်ထပ်ရိုက်မယ့် series လေးတော့ခဏနားထားတယ်အဲအခုဒီ music video လေးရိုက်ပေးတယ်ပွဲသက်လေးကြော်ညာလေးအားရင်အလုပ်လုပ်တယ်ပေါ့နော်တိတ်တော့ပြောဒီတက်တာပဲဒီတချင်းကကိုကြီးနဲ့ပတ်သက်လို့နောက်တစ်ရက်ပါလေးပြောပြမယ်ဟုတ်ဟုတ်ပြောရင်ဒီတချင်းနဲ့ကကိုဝေးကြီးနဲ့အမှတ်တရပြောပြလို့ရှိရင်တချင်းကကျွန်တော်စုံပုံစုံနေကြတဲ့တချင်းပုံစံလိုမဟုတ်ဘူးဗျာဒီလားကိုဝေးကြီးနဲ့လည်းတကယ်အချိန်ယူပြီးတော့တေချာဆိုခဲ့ရတာကွာကိုဝေးကြီးလည်းတကယ်စေတနာနဲ့တည်တည်ချာချာလေးအတန်သွင်းမိတာတချင်းဆိုတာကျွန်တော်မရှိဆိုရင်၄နိုင်၅နိုင်ဟုတ်အလတ်အလတ်လို့ကြာဟုတ်အမှတ်တရလေးတော့ရှိပါရဲ့ဟုတ်ရှိတာဆိုတဲ့ချင်းပြန်ပိတ်ဆက်ပြပါဦးကျွန်တော်အရှိမဆိုလို့ရှိရင်ဟိုသာမေလန်နဲ့တချင်းနှစ်ပုတ်ဆိုရတယ်ပေါ့နော်ဝါဆိုဘကောင်ရဲ့ပြီးတော့တချင်းတချင်းလေးတစ်ပုတ်ရယ်ဆိုရတယ်ပြီးတော့အရှိမຫນွေရောဆိုတဲ့တချင်းတချင်းလေးထပ်ဆိုရပါတယ်ခင်ဗျဟုတ်ဂျန်နီတို့နှစ်ယောက်လုံးဒီပေါ်တစ္ဆာဝိုင်းဇလန်းတွေဒီတချင်းလေးဖြစ်တဲ့ပြက်တာပဲဆိုတဲ့တချင်းလေးကိုနှစ်ယောက်ပုံဖော်ထားပါတယ်အဲ့တော့ဒီတချင်းထွက်လာလို့ရှိရင်လည်းကြည့်ပြီးတော့အပိတ်ကြပါအောင်လို့ပြောချင်ပါတယ်ကျေးဇူးပါကျေးဇူးပါဟုတ်